မြန်မာမားဆင်ထိုင်ဝမ်ကိုလှည့်ခွေမဲ့တရုတ်တို့ရဲ့အကြံကိုအမေရိကန်သတိပြုမိရန်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကအမေရိကန်ရဲ့အင်အားကိုလျှော့ထွက်လွန်ပြီးမြို့သူမြို့ပုံပိုင်ပိုင်နိုင်နိုင်အသုံးချရမည်ဆိုသည့်အပေါ်လဲနားလည်မှုလွှဲမှားခဲ့တယ်လို့ယခုဘက်တို့ Economic Magazine ကြီးရဲ့ကောင်းချီးပိုင်းမှာဝေဖန်ရေးသားထားပါတယ်။ထို့အတွက်ကြောင့်လဲရုရှားအတင်းကြီးတင်းညွတ်သဲစီးပွားရေးပိတ်ဆို့တန်ခတ်ဖို့အမေရိကန်ရဲ့စော်အော်လာမှုကိုလည်းနိုင်ငံအများစုကပေးလျက်လက်ကန်ပြုတ်ခဲ့ကြပါတယ်။တရုတ်အင်အားဩစာကြီးထွားလာမှုအတွက်လဲအမေရိကန်နိုင်ငံရေးသမားများက Zero Sum ခေါ်သူ့ကိုမနိုင်လျင်ကိုရှုံးမည်ဆိုသောမူဝါဒဖြင့်ရင်ဆိုင်လျက်ရှိနေပြန်ပါတယ်။အမေရိကန်တို့အီရတ်အာဖဂန်နစ္စတန်ယခုအခါမြန်မာပြည်တို့တွင်ဒီမိုကရေစီပြန်ပွားရန်နှင့်ကာကွယ်ပေးရန်ဆိုတဲ့တာဝန်များပြက်ကွက်ခဲ့ပြန်ပါတယ်။ထိုင်ဝမ်နဲ့မြန်မာသည်တရုတ်ရဲ့ဩဇာအာဏာချဲ့ထွင်လာနိုင်မှုကိုထိန်းချုပ်နိုင်ပြီးမဟာဗျူဟာကျတဲ့အပြင်အပြန်အလှန်ချိတ်ဆက်မိထားတဲ့နေရာများဖြစ်တယ်လို့မြန်မာ Policy Institute ရဲ့ဥက္ကဋ္ဌဖြစ်သူဇော်ဒုဆန်မှာ The Development Online Channel မှာရေးသားထားတာကိုကောက်နှုတ်တင်ပြထားပါတယ်။တရုတ်သည်ယခုအခါမြန်မာနိုင်ငံအတွင်းအခြေခံအဆောက်အုံပိုင်းဆိုင်ရာစီမံကိန်းများတွင်ရင်းနှီးမြှုပ်နှံလာခြင်းအာဏာသိမ်းအဖွဲ့ကိုစစ်ရေးအရာပံ့ပိုးပေးလာခြင်းများဖြင့်နိုင်ငံအတွင်းဩဇာလွှမ်းမိုးနိုင်ဖို့ဒီဇိုင်းမမတ်ကြိုးပမ်းလာခဲ့ပါတယ်။ဤသို့ဖြင့်တရုတ်ဒီမြန်မာ၏အနာဂတ်ကိုအဆုံးဖြတ်ပေးရမှာအဓိကနေရာမှာရှိလာမိတာမကအိန္ဒိယသမုဒ္ဒရာဘက်ပါခြေလှမ်းလာနေပြီဖြစ်၍အမေရိကန်နဲ့မဟာမိတ်များရဲ့အကျိုးစီးပွားများကိုအန္တရာယ်ပြုလာတော့မှာဖြစ်ပါတယ်။အမေရိကန်သည်မြန်မာ၏မဟာဗျူဟာအရရေးပါမှုကိုအတိမတ်ပြုတင်ပြီးနိုင်ငံတွင်းရှိဒီမိုကရေစီအင်အားစုများအားယခုထက်ပို၍ထောက်ခံမှုပေးခြင်းစီးပွား၏တန်ခတ်မှုများကိုတင်းတင်းကြပ်ကြပ်ပြုလုပ်ရင်းနဲ့ဒေသတွင်းရှိအကျိုးတူနိုင်ငံများနဲ့ပို၍ပူးပေါင်းဆောင်ရွက်ခါတရုတ်ကိုတံပြန်တင်ပါတယ်။ဝါရှင်တန်မှာမြို့သားညီညွတ်ရေးအစိုးရကိုယ်စားလှယ်ရုံးဖွင့်ပွဲသို့တက်ရောက်လာတဲ့လက်ထောက်နိုင်ငံခြားရေးဝန်ကြီးအာဆီယာဇေယျရဲ့အသင့်ပြင်ဆင်လာတဲ့မိန့်ခေါ်မှာလဲဘာမအက်ရဲ့ NUGR လူသားချင်းစာနာထောက်ထားမှုပိုင်းမှာအကူအညီပေးရတဲ့ပတ်သက်ပြီးမရေမရသာပြောဆိုသွားခဲ့ပါတယ်။အမေရိကန်ရဲ့အကူအညီများကိုစောင့်စားနေကြတဲ့ရွာသားများဟာလဲရုရှားနဲ့တရုတ်တို့ထောက်ပံ့ပေးထားတဲ့တိုက်လေယာဉ်များရဲ့တိုက်ခိုက်မှုကိုနေ့စဉ်လိုခံနေကြရပါတယ်။အမေရိကန်သည်အရှိတောင်အာရှအထူးသဖြင့်မြန်မာပြည်မှာတရုတ်နဲ့ရုရှားတို့ကျူးကျော်ဝင်ရောက်လာမှုကိုဟန်တာသည်မဟာဗျူဟာကိုအကောင့်ထဲဖော်ရမှာနေကွေလွန်နေပါတယ်။နေဆက်လုံချုံရေးအကြောင်းပြကတရုတ်သည်မြန်မာစစ်တပ်နဲ့ဒိုင်းအသားလက်နက်ကိုင်များနဲ့တိုး၍ဆက်ဆံလာပြီးဝင်ရောက်ဆွတ်ဖက်လာနေသည်ကိုကြည့်ကအိန္ဒိယသမုဒ္ဒရာထိခြေလှမ်းလမ်းရန်ပြင်ဆင်နေသည်မှာသိသာထင်ရှားလွန်နေပါတယ်။လောလောဆယ်တွင်အမေရိကန်သည်ရှီးရီးယားအင်အားနဲ့ရင်းမြစ်များကိုထိုင်ဝမ်အတွက်ပုံအော်ထားပြီးမြန်မာကိုလစ်လျူရှုထားပါတယ်။ရင်းသည်ထိုင်ဝမ်အတွက်ပို၍ပင်အန္တရာယ်များလာနိုင်ပါတယ်။တရုတ်သည်အိန္ဒိယသမုဒ္ဒရာသို့၎င်းတို့ရဲ့နောက်ဖေးပေါက်တကားမှဝန်တိုင်းထွက်နိုင်ပြီးမလကာရေလဲချောင်းမှပိတ်ဆို့ခံရမယ့်ရေကိုရှောင်ရှားနိုင်ပြီဆိုကထိုင်ဝမ်ဘက်ကိုဦးလှည့်လာတော့မှာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အခြေအနေကအမေရိကန်တို့ရဲ့ဒီမိုကရေစီနဲ့လူ့အခွင့်အရေးများအတွက်အာမခံထားမှုကိုအမှန်တကယ်သက်သေပြနိုင်သည့်အခွင့်အရေးများထွက်ပေါ်လာနေပြီဖြစ်ပါတယ်။အမေရိကန်တို့ရဲ့နိုင်ငံခြားရေးမူဝါဒကိုကာကွယ်ရာရောက်မည်အပြင်စစ်ပွဲတံခံရသောမြန်မာပြည်သူများအတွက်လည်းအကျိုးရှိရာရှိကြောင်းဖြစ်လာမှာဖြစ်ပါတယ်။